Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြပြသွားမှာ page quality အနေနဲ့ဖြစ်တဲ့ဥစားဆင်းရဘယ်လိုပြင်သွားရမလဲ page quality အနေနဲ့ပြတော့ခဲ့ပြီးဆိုရင် Facebook ဒီမှာ request review team မှာဆင်းရလို့တော့မှတို့ကျွန်တော်ဒီနေ့ဒီပြမှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ကျွန်တော်များသောအားဖြင့်ကျွန်တော် PC laptop မှာ video လုပ်ပြီးဖြစ်ပါတယ်များသောအားဖြင့်လူတွေဒီဖုန်းနဲ့လုပ်ပြီးပါပြောတဲ့အတွက်ကျွန်တော်ဖုန်း user တွေများတဲ့အတွက်ကျွန်တော်ဒီဖုန်းနဲ့ဘယ်လို request review တင်ပြီးသွားရမလဲဆိုပြီးဒီ video မှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ကျွန်တော်ဒီနေ့မှာအနေချင်းနဲ့ကျွန်တော်ပြပြပေးမယ်ကျွန်တော် page quality အနေနဲ့ဖြစ်တဲ့အကြောင်းရင်းဒီ page အနဲ့မသိနားမလဲဘယ်နဲ့သူရဲ့ page မှာတင်ထားတဲ့ post မှန်တယ်များ content မှန်တယ်များ live stream မှန်တယ်များသူကိုယ်တိုင်အခြား group မှာ tag ကတလဲလဲ share လုပ်တဲ့ကျွန်တော် page quality အနေနဲ့ဖြစ်တော့ခဲ့တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတချို့ကြောင့် share ကျွန်တော် video ကြည့်ရလူတွေသူတို့က page admin page owner sharing မလုပ်ဘဲနဲ့သူတို့ကိုယ်တိုင်အခြား fake account တစ်ခုလုပ်ပြီးမှအဲ့ဒီ fake account နဲ့ဒီ page မှာတင်ထားတဲ့ post မှန်တယ်များ content မှန်တယ်များ live stream မှန်တယ်များ group 50 100မှာ tag ကတလဲလဲ share လုပ်ပြီးတော့ရှင်လဲ page quality အနေနဲ့ဖြစ်တော့ခဲ့တယ်အခု sharing လုပ်တဲ့အခုအမှားလုပ်တဲ့ချက်ချင်း page quality အနေနဲ့တော့မဖြစ်ဘူးနည်းနည်းကြာမှ page quality အနေနဲ့ဖြစ်တော့ကျွန်တော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးပြီးလို့ရှိရင်နောက်တစ်ခုကဒီဇေယောင်းတဲ့ page တွေကကိုယ်ပိုင်တက်ပုံမဟုတ်ဘဲနဲ့ကိုယ်ပိုင် content မဟုတ်ဘဲနဲ့အခြား page အခြား internet အခြား တိုင်းနဲ့ပေးပို့လိုက်တဲ့ပုံတွေကိုအလွယ်တကူ download ဆွဲပြီး edit မလုပ်ဘဲနဲ့သူတို့ page မှာတင်ခါပေါင်းများတဲ့ကျွန်တော် page quality အနေနဲ့ဖြစ်တော့ခဲ့တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတကယ်လို့ sale နဲ့ page ဖြစ်တဲ့ကျွန်တော်မဖြစ်မနေတက်ပုံတွေ download ဆွဲပြီးတင်ရမှာဆိုရင်တော့အဲ့တက်ပုံတွေ download ဆွဲလိုက်ပြီးနည်းနည်း crop လုပ်ပြီးမှအဲ့တက်ပုံပေါ်ကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တခုခုရေးထည့်မှ page မှာတင်ပြီးတော့မှဆိုရင်တော့reuse content repurpose content 100% လုပ်ခဲ့ပါတယ် okay ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီဆိုရင်ဒီဥစ္စာဘယ်လိုမျိုး request review တင်ပြီးသွားရမလဲဆိုကျွန်တော်ပြပြပေးမယ် video ရဲ့အဆုံးနားလေးမှာ page နဲ့ပတ်သက်ပြီးရှောင်းရင်ဆောင်နဲ့ပတ်သက်ပြီးအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်အဲ့အတွက်ကျွန်တော် affiliate တင်ဖို့ link ဖွင့်ထားရှိတယ်ကျွန်တော်အဲ့ link ထွက်ကျွန်တော်ဒါရိုက်သွားလိုက်ပါမယ်အိမ်ဆုံးကျွန်တော်ဒီဥစ္စာ screenshot တစ်ချက်ဆွဲလိုက်ပါမယ်ခဏချင်းကျွန်တော် affiliate တင်တဲ့ခါမှာ screenshot ဆွဲပြီးထည့်သွားမယ်အတွက်ကြောင့်မို့okay ကျွန်တော် screenshot ဆွဲလို့ပြီးတော့ခဲ့ပြီဆိုရင်အခုနေ့တစ်ချက်ပြန်သွားမယ်ဒီမှာပါကျွန်တော်ဒီစာလေးကျွန်တော်တစ်ချက် copy ကူးပြီးသွားရပါမယ်ဒီစာ copy ကူးတဲ့အခါမှာကျွန်တော်ဒီမှာဆင် page ရဲ့ URL link ထည့်ရမယ်အတွက်ကျွန်တော်သူ့ရဲ့ page home ကိုတစ်ချက်ပြန်သွားရပါမယ်အဲ့ဒါပြန်တစ်ချက်ပြန် backup ပြန်ဆုပ်သွားမယ် backup ဆုပ်သွားမယ်ဆိုရင်ဒါကြောင့် program ပုံစံ page ကိုကျွန်တော်ဒီဖုန်းနဲ့ကျွန်တော်ခါတိုင်းမလုပ်ဖြစ်တဲ့အတွက်ကျွန်တော်နည်းနည်းလေးကျွန်တော်တို့ရှုပ်တယ်ပေါ့နော်laptop နဲ့လောက်ရတဲ့အရန်ကိုလွယ်ကူတဲ့အရန်ကိုမြန်ဆန်တယ်ပေါ့နော် okay ပြီးလို့ရှိရင်ကျွန်တော်ဒီတစ်ချက်နေပြီမှာ okay ကျွန်တော်တစ်ချက် copy ကူးလိုက်ပြီဆိုလို့ရှိရင်အခုနဲ့တစ်ချက်ပြန်သွားလိုက်ပါမယ်ဒီနေ့တစ်ချက်သွားပြီဆိုကျွန်တော်ဒီမှာဆိုဒီ link တစ်ချက် page လို့ထည့်သွားလိုက်ပါမယ်ပြီးလို့ရှိရင်ဒီဥစ္စာလေးတစ်ချက်ပြန်မှ page လို့သွားမယ်အတွက်ကျွန်တော်စာရေးအားလုံးစီးထားတာပါနော်ဒီစာရေးကျွန်တော်တစ်ချက် copy ကူးနဲ့ affiliate တော့တင်ရမယ် affiliate ဒီမှာကျွန်တော် link တစ်ခါတည်းဖွင့်ထားပြီးရှိရတဲ့အဲ့ link ထဲကျွန်တော်ဒါရိုက်သွားလိုက်ပါမယ် okay ပြီးအခုတစ်ချက်ပြန်လာဒီဥစ္စာတစ်ချက်နေပြီကျွန်တော်ဒီမှာဆိုရင်ဖွင့်ထား link ထဲကျွန်တော်ဒါရိုက်သွားလိုက်ပါမယ်ဒီနေရာလာပြီဆိုလို့ရှိရင်ကျွန်တော်ဒီအောက်ဆုံးနေရာမှာတစ်ချက်ကျွန်တော်အခုနောက် copy ကူလာစာရတစ်ချက်ပြန်ထည့်မယ်ပြီးရင်ကျွန်တော်ဒီမှာဆို screenshot တစ်ခုထည့်သွားရမှာပေါ့ဒီနေရာမှာအဲ့တော့ကျွန်တော်အခုနောက်ဆွဲထားပြီးရှိရတယ်ကျွန်တော်ဆွဲထားပြီးသားပဲကျွန်တော်တစ်ချက် dot ထည့်လိုက်ပါမယ်okay ပြီးလို့ရှိရင်ဒီအပေါ်မှာတော့ကျွန်တော်ဒီ page ရဲ့ URL link တစ်ချက်ထည့်သွားမယ်အတွက်ကျွန်တော်ဒီရဲ့ page home တစ်ချက်ပြန်သွားလိုက်ပါမယ် okay link copy ကူပြီးဆိုရင်တော့ခဏနေတစ်ချက်ပြန်သွားမယ်ခါတိုင်းကျတော့လေကျွန်တော်ဒီ PC နဲ့ပဲလုပ်ပြီးတဲ့အတွက်ကျွန်တော်ပေါ့နော်တကယ်လို့ဒီဖုန်းနဲ့လုပ်ပြီးတဲ့အဆင်ပြေတဲ့ဆိုလို့ရှိရင်ကျွန်တော် comment မှာတစ်ချက်ပြောပြပါကျွန်တော်ရှင်းဆက်ပြီးမှကျွန်တော်ဖုန်းနဲ့ပဲလုပ်တော့ပြီးမယ်ဒီထက်ကောင်းအောင်ကျွန်တော်ဖုန်းနဲ့ပဲလုပ်ပြီးသွားရင်ပဲကျွန်တော် idea share ပြီးမှကျွန်တော်လုပ်တော့ပေးပါမယ် okay ဒီ setup တွေအားလုံးပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီကနေ send ဆိုတာပို့လိုက်ပါမယ်okay ကျွန်တော်ဒီလိုပို့လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်နောက်ထပ်တင်နေတဲ့ request တွေပြီးတော့ပြီးတင်ရပါမယ်အဲ့တော့ကျွန်တော်ဖွင့်ထားတဲ့ link ရှိရတယ်ကျွန်တော်အဲ့ link တော့ကျွန်တော်ဒါရိုက်သွားမယ်ဒါရိုက်သွားပြီးဆိုကျွန်တော်နည်းနည်းအောက်ဆက်ဒါကြတော့ကျွန်တော် page quality အကြောင်းအမျိုးမျိုးအနေနဲ့ဖြစ်တော့ခဲ့ပြီဆိုရင်ဒီနေရာနဲ့မဖြစ်မနေကျွန်တော် request တွေပြီးတော့ပြီးတင်ရပါမယ်ပြီးလို့ရှိရင်ဒီမှာ delete all your post ဆိုရှိရပါတော့ကျွန်တော် page မှာ affiliate မတင်အရင်ဆိုကျွန်တော် page ဆိုစစ်ဆေးရတယ်ကျွန်တော် page quality ဘာကြောင့်အနေနဲ့ဖြစ်တယ်လဲ sharing ချက်ဖြစ်တယ်လားဒါ copy content ချက်ဖြစ်တယ်လား
ဒါမှမဟုတ်ကျွန်တော်ဒီ duplicate content ဘာညာတင်တဲ့အတွက်ဖြစ်တော့ခဲ့ရလားအဲ့ဒီဥစ္စာတွေအားလုံးဖြတ်ပြီးအဲ့ဒါမှ request ပြုတင်ရတယ်တကယ်လို့ကျွန်တော်တို့ page မှာဘယ်နေရာကျွန်တော်အမားလုပ်ထားမိတယ်ဘယ်နေရာ copy ပုံတင်ထားမိတယ်ဘယ်နေရာ share လုပ်ထားတယ်ကျွန်တော်ကိုယ်တိုင်မသိဘူးဆိုရင်ကျွန်တော် page မှာရှိတဲ့ post တွေအားလုံးဖြတ်ပြီးမှဒီ admin အသစ်ခံမှာအဲ့ဒီ admin အသစ်နဲ့ဒီ page မှာ post တင်တာလင်းကစပေါ်ပြတော့ခဲ့ပြီးတပတ်နှစ်ပတ်ရှိတော့ခဲ့ပြီးဆိုအဲ့ဒါမှကျွန်တော် request ပြုတင်ပြီးတော့ရပါတော့အဲ့တော့ကျွန်တော်ဒီအောက်မှာဆိုဒီမှာ Facebook page affiliate from ဆိုရှိတာချက်နေတော့လိုက်ပါမယ်နေတော့ခဲ့ပြီဆိုကျွန်တော်ဒီနေရာရောက်လာမယ်ဒီနေရာရောက်လာခဲ့ပြီဆိုရင်တော့ကျွန်တော်ဒီဥစ္စာတစ်ချက်နေမှာကျွန်တော်ဒီမှာဆိုရင် page နဲ့ပတ်သက်ပြီးဖြစ်တဲ့ကျွန်တော် page ကိုကျွန်တော်တစ်ချက်ယူထည့်မယ်ပြီးရင်ကျွန်တော်ဒီမှာ affiliate မှာစာသားတစ်ခုရေးထည့်တော့ရပါမယ်အခုလည်းကျွန်တော်ထည့်ဒီအပေါ်စာသားဖြစ်တဲ့ဒုတိယတစ်ခေါက်မှာတော့ကျွန်တော်ဒီအောက်ကစာသားကျွန်တော်တစ်ချက်ရေးပြီးထည့်တော့ပါမယ် select okay copy in the chip page လုပ်မယ်အားလုံး page လုပ်ထည့်ပြီးတော့ခဲ့ပြီးအားလုံး right ဖြစ်တော့ခဲ့ပြီးဆိုလို့ရှိရင်တော့ okay ကျွန်တော်ဒီကနေ sign ဆိုတာပို့လိုက်ပါမယ် okay ကျွန်တော် request review တင်လို့ပြီးတော့ခဲ့ပြီးတော့ဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာခဲ့ပြီးဆိုကျွန်တော်ဒီအောက်နားနဲ့ဒီ visit health center ဆိုရှိဒီဥစ္စာတစ်ချက်နေပြီးကျွန်တော် Facebook တင်လို့လက်ချက်ထည့်လို့ရတယ်ဒါပေမဲ့ကျွန်တော်ဒီ page ကိုတိကျလေးစစ်ဆေးပြီးမှကျွန်တော် request review တင်တဲ့အတွက်ကျွန်တော် Facebook တင်နဲ့လက်ချက်ထည့်လို့စရာမလိုအပ်ပါဘူးဒါတိကျနေတွေ့ပြီးရှုံးတချက်တော့မယ်ဒီနေ့ကျွန်တော်တခုပြောမယ်ဇေယျနဲ့လူတွေများသောအဖြစ်အသူတို့ page မှာ boost မလုပ်ဘဲနဲ့သူတို့ page မှာတင်ထား content တွေ sharing လုပ်တဲ့အတွက်မျိုး page quality အနေအဖြစ်တဲ့တချို့ကျတော့လည်းဒီ page owner page admin sharing မလုပ်ဘဲနဲ့အခြားသော fake entity တခုနဲ့ page မှာတင်ထား post တွေ sharing လုပ်တဲ့တချို့ကျတော့လည်း live stream မှာpage ကမဲပေါက်မှာ customer တွေအတင်းအဓမ္မ share လုပ်ခိုင်းမှာအဲ့ချိန်မှာ customer တွေကမဲပေါက်ချင်တဲ့အတွက်ကြောင့်မို့သူတို့ Facebook account တစ်ခုထဲနဲ့ပဲအဲ့ live stream ကို group ပေါင်းများစွာမှာခဏ share လုပ်ပြီးတော့လို့ရှိရင်လည်း page ကအနည်းနဲ့အမြဲ page quality အနည်းဖြစ်တော့ခဲ့မယ် page quality အနည်းအောင်မဖြစ်တော့မှပဲသူက reach တိ engagement ကျတော့ခဲ့တယ်နောက်တစ်ခါပြန် live stream ပါညာလုပ်ပြီးတော့မှဆိုလို့ရှိရင်ကျွန်တော်တို့viewer ဘာညာကြတော့အရောင်းဝယ်ဘာညာပါတော့ခဲ့တော့ကျွန်တော်အထူး view ဆိုင်ဖို့လည်းအဲ့လိုဆိုပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတကယ်လို့ကျွန်တော် page မှာတင်တဲ့ content ချက်ချင်းလူအများစီရောက်စေချင်တယ်ဆိုရင်ကျွန်တော်တနည်းပဲရှိပါတယ်ကျွန်တော် Facebook team ကိုဒေါ်လာအနည်းငယ်ကျွေးပြီးကျွန်တော် boost လုပ်တော့လို့ရှိရင်အဲ့ဒါအဆင်ပြေတယ်ပေါ့နော်နောက်တစ်ခုအနေနဲ့ကျွန်တော်ပြောပြပြီးမယ်ကျွန်တော်ပြောတဲ့အတိုင်းတခြားလေး like နိုင်ပြီး page မှာ content မှတင်အမှတစ်ခုမှမလုပ်ဘဲနဲ့ပုံမှန်ကြီးတော့တဲ့အစဉ်ကျွန်တော်တို့ boost လုပ်စရာမလိုဘဲနဲ့ Facebook team and automatic လူတွေစီရအောင်ပို့ပေးတယ်တကယ်လို့ကျွန်တော် page မှာ follower 1000ရှိရဆိုရင်ကျွန်တော် live stream လုပ်နေတာနဲ့အဲ့ဒီ follower 1000စီကို note ရောက်မယ်ပြီးလို့ရှိရင်လည်းဒီ page မှာ follower မဖြစ်သေးတဲ့အခြားလူတွေစီလည်းတော့ suggest အနေနဲ့ပို့ပေးတဲ့အတွက်ကျွန်တော် follower အတစ်တွေတိုးလာတယ်အယောင်းဝယ်ဘာညာကောင်းလာတာပေါ့နော်တကယ်လို့ဒီနေရာမှာ sharing mistake ဘာညာလုပ်ပြီးတော့မယ် copy content ဘာညာတင်ပြီးတော့မယ် page မှာတစ်ခါတင်တော့တက်ဖို့နောက်တစ်ချိန်ပြန် download ဆွဲပြီးအဲ့ဒီပုံမှာပြန်ပြီးတင်သွားခဲ့တယ်ဆိုလို့ရှိရင်တော့ reuse content repurpose content ဆိုမှတဖြည်းဖြည်း reach engagement ကျလာပြီးဇေယျစုရပါလာမယ်နည်းနည်းကြာပြီဆိုကျွန်တော် page quality အနေနဲ့ဖြစ်တော့ခဲ့တဲ့အတွက်ကြောင့်မို့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးတကယ်လို့လူကြီးမျိုး page မှာဒီပုံစံနဲ့ issue ဘာညာကြုံတွေ့လိုက်ခဲ့တဲ့ဆိုရင်တော့အပေါ် Viber နဲ့တစ်ဆင့် contact လုပ်မှမြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်